ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့နေပြည်တော်ကဖျားဆင်းလူတော်ကြီးတဆူမျက်ရည်ကျလို့ယာယီပိတ်ထားရတယ်ဆိုတဲ့အကြောင်းအရာလေးပါစကားဆောင်ဘုကျုံမင်းအောင်နိုင်ဦးဆောင်ပြီးတော့တီထားကိုကွယ်နေတဲ့နေပြည်တော်ကမာရဝင်းစရဆင်းလူတော်ကြီးဟာမျက်လုံးအောက်ကအစင်းချောင်းတွေပေါ်ပြီးမျက်ရည်ကျသလိုဖြစ်နေလို့ဖျားကြီးကိုအဝတ်တွေနဲ့ကာယံပြီးတော့ပြန်လဲပြုတ်ပြင်းနေကဖျားဖို့ဝင်ဓာတ်ပုံရိုက်ခွင်တွေပိတ်ပင်ထားတယ်လို့နေပြည်တော်သတင်းမြစ်ကဆိုပါတယ်ပြီးခဲ့တဲ့မတ်လ23ရက်ကနေပြည်တော်မှာကိုတိုင်းကြုံတွေ့ခဲ့ရသူတို့ကတော့ဖျားချင်းကိုပိတ်ထားတဲ့ဖူးမြော်ခွင့်ဓာတ်ပုံရိုက်ခွင့်ပိတ်ထားတဲ့ကြိတ်ပြီးတော့မျက်နှာတော်ပြုတ်ပြင်းနေတာသိကြတယ်လို့ဆိုပါတယ်အခုမာရဝိစရထိုင်တော်မူကျောက်စစ်ဗုဒ္ဓရုပ်ပွားတော်မြတ်ကြီးဟာကမ္ဘာအကြီးဆုံးထိုင်တော်မူကျောက်စစ်ဗုဒ္ဓရုပ်ပွားတော်ရဲ့အနက်ကညံတော်အမြင့်ဆုံးဖြစ်လာပါမယ်ပြီးဆောက်ပြီးစရင်လည်းညံတော်အမြင့်63ပဲပလင်တော်အမြင့်78ပဲစုစုပေါင်း81ပဲအမြင့်ဆောင်မယ်လို့နိုင်ငံပိုင်သတင်းမှဆိုပါတယ်နေပြည်တော်ကိုရောက်လာဖို့စကြင်ကြောက်တော်ကြီးတရှိရာမရရမျိုးတဲ့စကြင်တောင်ကစင်ပြီးကုန်စေကံအထိရေလန်းကြောင်အဲ့ဒီကနေတက်စင်မန်လေးရှံကိုအမြန်လန်းအတိုင်းနေပြည်တော်အထိဆက်ရံရကြီးတွေနဲ့ခက်ခက်ခဲခဲတည်ယူခဲ့ရပြီးတော့တင်းဆောင်လေးလမ်းမှာတောင်သူတွေရဲ့မိနီယာပျက်စီးဆုံးရှုံးလာလဲကြုံခဲ့ရတယ်လို့ဆိုပါတယ်တောင်သူတွေဘက်ကကန့်ကွက်နေတဲ့အချိန်စစ်အစိုးရတက်လာတာကြောင့်အဲ့ဒီတရင်တွေဟာလည်းပျောက်ကွယ်သွားခဲ့ရပါတယ်အမြန်လမ်းကနေတက်စင်တည်ယူချိန်မှာအမြန်လမ်းမှာလက်ရှိအသုံးပြုတဲ့ဒရားတွေအပေါ်ကိုဖြတ်လို့မရတာကြောင့်လမ်းကြောင်းအစ်တွေဖောက်ပြီးတည်ယူရတာလည်းဖြစ်ပါတယ်။ဒီရုပ်ပွားတော်မြတ်ကြီးကိုအာနာရှင်ဟောင်းဦးတန်းရွှေကလည်းပဲအခုလာဇန်ပိုင်းမှာတွားရောက်ခဲ့တဲ့ပုံတွေလူမှုကွန်ရက်မှာဓာတ်ပုံနဲ့တကွပြန့်နှံ့ခဲ့ပါသေးတယ်။ဒီရုပ်ပွားတော်ကြီးစီကိုအာနာရှင်ဟောင်းဦးတန်းရွှေကလည်းအခုလာဇန်ပိုင်းမှာတွားရောက်ခဲ့တဲ့ပုံတွေလူမှုကွန်ရက်မှာဓာတ်ပုံနဲ့တကွပြန့်နှံ့ခဲ့ပါတယ်။မာရဝိဇယဗုဒ္ဓရုပ်ပွားတော်မြတ်ကြီးဆိုတဲ့အမည်နာမဟာမနမင်းရဲ့အနောက်ရှယ်ရန်ဆွေအန်ရဲ့အပေါင်းကိုအထူးအောင်မြင်တော်မူတဲ့မြတ်စွာဘုရားလို့အတိပင်ရပါတယ်။ဒီလိုမျက်ရည်ကျတဲ့ဆိုတဲ့ပုံစံဆိုရင်တော့အတိတ်နမိတ်အရာမကောင်းဘူး။တိုင်းပြည်မှာအခုဖြစ်ပျက်နေတာကလည်းတခုမှကောင်းတာလည်းမရှိတော့တိုင်းပြည်လည်းအေးချမ်းမဲ့ပုံမပေါ်သေးဘူး။အဲ့ဒါကိုမြင်ရတယ်။ဒီလိုသတင်းကြားရင်လူကြီးတွေလည်းစိတ်ချမ်းသာမယ်မထင်ဘူး။ရရရတွေတောင်လုံနေပြီးတော့ပြီလို့ရန်ကုန်မြို့ကဖေရင်ကျွမ်းကျင်သူတယောက်ကဆိုပါတယ်။အခုဗုဒ္ဓရုပ်ပွားတော်မြတ်ကြီးကြောင့်တိုင်းပြည်အေးချမ်းသာရမှုရှိစေဖို့ရုပ်ပွားတော်မြတ်ကြီးကိုပြည်ရင်းပြည်ပဖျားဖို့တွေလာရောက်ခြင်းဖြင့်ဒေသတိုးတက်စေကားမှုဖြစ်စေဖို့လည်းရှိရတယ်လို့နိုင်ငံပိုင်သတင်းမှထုတ်ပြန်ပါတယ်။ဒီဖျားကိုဗကြုံမင်းအောင်လိုင်ဖျားလို့လူတွေကခေါ်ကြပြီးတော့အစအဆုံးပဲစစ်တပ်ကတာဝန်ယူတိစောက်ခဲ့တာဖြစ်ပါတယ်။အလူရှင်တွေကလည်းတန်ခေါင်းဆောင်တွေနဲ့တပ်မိသားစုဝင်တွေလို့ဆိုပါတယ်။ရုပ်ပွားတော်မြတ်ကြီးရဲ့ပလင်တော်ကိုစစ်ကျင်ကြောက်တော်ကြီးအပိုင်း၅ပိုင်းနဲ့ထိုးစစ်ပူဇော်သွားမှာဖြစ်ပြီးတခြားသာသနိကအဆောင်တွေကိုလည်းရင်းမြစ်တော့ပြည့်ပြည့်စုံစွာထည့်သွင်းပြီးတော့ဂျရနာဖုန်ခေမြမအမှုပညာလက်ရာတွေထည့်သွင်းသွားမယ်လို့ထုတ်ပြန်ထားပါရှင့်။ဆက်လက်ပြီးတော့သိန်းထောင်ချီတန်နဲ့ပွဲတဲ့တည်ဆုံနေတဲ့အဆိုတော်ထက်ပြည်သူတွေအတွက်ဘေးဆက်အသက်ရှင်ရတဲ့အဆိုတော်ဖြစ်တန်ဖိုးရှိစွာနေထိုင်နေဆိုတဲ့အဆိုတော်ဆောခရစ်မူလအကြောင်းကိုတင်ဆက်ပေးပါမယ်။မြန်မာအိုင်ဒေါ်စီစဉ်တဲ့တချင်းဆိုပြန်ပွဲမှာပါဝင်ရှင်ပြရင်နဲ့ပရိသတ်တရေဝန်ရံအားပေးမှုကိုရရှိပိုင်ဆိုင်ထားတဲ့မူလဟာအနာသိမ့်မှုဖြစ်စဉ်မှာပြည်သူတွေကပြည်သူတယောက်အဖြစ်နဲ့ဆရာနာရှင်တွေကိုစန့်ကျင်တော်လှန်ခဲ့သူဖြစ်ပါတယ်။မူလဟာဆန္ဒပြပွဲတွေမှာလည်းပါဝင်ခဲ့တယ်လို့လက်ရှိလူမှုတော်လှန်ရေးမှာအရှင်အောင်မြင့်နေတဲ့အချိန်မှာလည်းပြည်သူ့ကောင်ကွယ်ရေးတပ်ထဲကိုဝင်ရောက်ခဲ့ပြီးတော့တိုင်းပြည်တော်ဝန်ကိုထမ်းဆောင်ခဲ့တာဖြစ်ပါတယ်။ဒီနေ့မှာတော့မူလကသူ့ရဲ့ပရိသတ်တယောက်စီကမျက်ရည်ဝင်ရလာအောင်ခန်းစားရတဲ့စာရစောင်ကိုရရှိခဲ့ပြီးသူ့အနေနဲ့ပြည်သူ့ရင်အတွက်တန်ဖိုးရှိစွာနေထိုင်သွားမယ်လို့ပြောပါတယ်။မူလကတော့သိန်းထောင်ချီတဲ့ပွဲတွေလက်ခံနေတဲ့ကြောက်ဖို့ကောင်းလောက်အောင်စီကားလိုက်မယ်ဖြစ်ခြင်းပြည်သူတွေအတွက်တော်လန်ရေးအတွက်ပေးဆက်ရင်းနဲ့မျက်ရည်ဝင်ရလောက်တဲ့စာလောက်ပိတိဖြစ်ပါမလားအဖိုးဖြတ်နိုင်ပါမလားပြည်သူအတွက်အသက်ရှင်ရင်ပဲတန်ဖိုးရှိတာစာသုံးပြစီဆိုပြီးတော့ပြောပြခဲ့ပါတယ်အစိုးရဆော့ခရစ်မူလာကတော့သိန်းထောင်ချီတန်းနဲ့ပွဲတွေတည်ဆုံနေတဲ့အစိုးရထံပြည်သူတွေအတွက်ပေးဆက်အသက်ရှင်ရတဲ့အစိုးရဖြစ်တန်ဖိုးရှိစွာနေထိုင်နေဆိုပြီးတော့သူ့ရဲ့ခံယူချက်ကိုပြောပြခဲ့တာဖြစ်ပါတယ်ပရိသတ်တွေကလည်းငွေချေးထံကိုသိန်းခါကိုပို့ပြီးတန်ဖိုးထားတဲ့ဆော့ခရစ်မူလာကိုအမှုပညာရှင်ကိုပဲပေါ်ပြီးတော့အပြေးကြမယ်ဆိုတာအပြေးကြပါမယ်။ဆက်လက်ပြီးတော့ဒီမော့ဆော့အရှိန်ကျမ်းမှာရှိတဲ့ဆက်ဆောင်ကလေးတွေအရေးပြားယောဂါဆူဆူရွာခံစားနေရတယ်ဆိုတဲ့အကြောင်းအရာလေးပါ။ခရီးပြင်းနဲ့ဒီမော့ဆော့မျိုးနဲ့အရှိဘက်ချမ်းမှာဆက်ဆောင်ရတဲ့စီမင်းဆောင်ကလေးတွေဟာအရေးပြားယောဂါကိုဆူဆူရွာခံစားနေရတဲ့အကြောင်းဆက်ဆောင်တွေကိုကိုယ်ကြီးဆောင်ရွက်ပေးနေတဲ့ဂျော့ဖော်ခရီးအဖွဲ့ကတောင်းရင်ရှိသူကဆိုပါတယ်။ဒီမော့ဆော့မျိုးနဲ့အရှိဘက်ချမ်းမှာတိုက်ပွဲပြင်းထန်လာတဲ့မက်လ်ပရမဘတ်အတင်းကနေစပြီးဒေသခံတွေအပြင်လာရောက်ခုံလုံးတဲ့ဆက်ရှောင်းတွေဟာတောတောင်တွေရဲ့ကိုသွားရောက်နေထိုင်ရပြီးတော့ရေမရှိတဲ့အတွက်တကူရေတန်ရှင်းမပြုံလုံနိုင်တာကြောင့်အရေးပြားပေါ်မှာအနာတွေထွက်ပေါ်လာတာဖြစ်ကြောင်းဆက်ရှောင်းတွေထံကသိရပါဗျ
ကျောင်းပေါ်တရာအခွဲကတာဝန်ရှိသူတူကတော့ဆစ်ဆောင်တဲ့အချိန်မှာရည်ရွယ်ပါတယ်မချိုးရဘူးဆစ်ဆောင်ရဲကလေးအခုချိန်ထိရင်ချိုးရသေးဘူးရေပြားရောဂါကတဖြည်းဖြည်းနဲ့ကြီးလာတာကလေးတွေပဲဖြစ်လာတာလားဆိုတော့လူကြီးတွေပါဖြစ်နေကြပါပြီပြီးတော့ကိုယ်ရဲ့လိုပြောတဲ့ဆရာဝန်တယောက်ကိုမြင်ကြည့်လိုက်တော့ပြေယုံကျင်းစားလို့ပြောပါတယ်မိဖုမာကုသဖို့ဆစ်ဆေးဖို့ကြတော့မလုပ်နိုင်သေးဘူးလို့
လေးအယောက်20ကျော်ခန့်တိဖြစ်ပေါ်နေတာဖြစ်ပြီးလူကြီးတွေကပါကူးဆက်ပြန့်နှံ့နေကြောင်းသိရပါတယ်။ဆေးရှောင်တူကတော့စားဖြစ်တုံးကတော့တည်တည်လေးပါပဲပြီးတော့အဖို့ကြည့်တယ်ပြီးတော့တယောက်ပြီးတယောက်အနာဖြစ်ပုံချင်းသိမတူဘူးတချို့ကအနာပေါက်လာတဲ့ပေါက်ပြီးပြည်တယ်ခုနမှတလုံးဒီနမှတလုံးပေါက်တယ်ညနာရဲ့လက်တည်ရဲ့နေရက်တည်ရဲ့မှာပေါက်တယ်တချို့ကြတော့အစိုးလိုက်အပြုံလိုက်ပေါက်တယ်ညနာတပြင်းတော့ပေါက်တာပါရားနာလိုမျိုးစုနေတာတွေကရဲတော်ပြီးတော့သွေးတွေယူနေတာအရင်တွေထွက်နေတာမျိုးရှိတယ်လို့ပြောပါတယ်ခရနီပြည်ကကျမ်းမာရေးဝန်ထမ်းတို့ကတော့တကွေတန်ရှင်းမှုနဲ့ပတ်သက်ပြီးတော့ကျမ်းမာရေးအသိပညာပေးမှုတွေကိုသာလုံဆောင်နေရကြောင်းစစ်ဘေးရှောင်လာရတဲ့အတွက်အဝင်စားတွေမလုံလောက်တာကြောင့်တုံးရဲ့အဝင်စားကိုနောက်တုံးကယူဝရကလည်းကူးဆက်တာဖြစ်ကြောင်းသိရပါတယ်အခုကလည်းမိသားစုတွေများတဲ့လူတွေဆိုရင်အဝင်စားတွေကိုအတူတူဝင်ကြတယ်တယောက်ဝက်ကိုတယောက်ကယူဝတယ်အဲလိုမျိုးတစ်ဆင့်ပြီးတစ်ဆင့်ကူးကြတယ်ကိုယ်ပိုင်အဝင်စားတွေတဲ့တကွေရင်တန်ရှင်းဖို့ရဲ့လုံနိုင်ရင်ပို့ပြီးတော့မှကောင်းပါတယ်ဆိုပြီးတော့ဆိုပါတယ်သူတို့ကိုစိတ်ကူးတာမှုမပေးနိုင်သေးပေမဲ့တိုင်ပွဲပြင်းထန်တဲ့အတွက်နေရာပြောင်းရွှေ့နေထိုင်ဖို့နဲ့လုံခြုံတဲ့နေရာကိုသာအဓိကထားဆောင်ရွက်နေရာကြောင့်စစ်ဘေးရှောင်ကူညီသူတွေကပြောပါရယ်စစ်ဘေးရှောင်ကူညီသူတို့ကတော့တိုင်ပွဲကနည်းနည်းကင်းလွတ်တဲ့နေရာကိုနေရာချထားရင်ကိုအဓိကဦးစားပေးနေရလို့ရာနာဖြစ်နေတဲ့လူနာတွေကိုကျန်းမာရေးဆောင်ရှောက်မှုမပြုလို့ရသေးဘူးဒီအပိုင်းတော့ကူးတာပြင်ဖို့စီစဉ်ထားပါရယ်နောက်တစ်ခုကတကွေတန်ရှင်းနဲ့အစီအပြောင်းလုပ်မပေးနိုင်ဘူးဖြစ်နေတယ်ကလေးတို့ချင်းအပါဝင်အယောက်20ကျော်လောက်ရှိတယ်လို့ပြောပါရယ်။စစ်ဘေးရှောင်နေတဲ့အတွက်အဓိကလိုအပ်ချက်ဟာစားနပ်ရိက္ခာဖြစ်ပြီးတော့ကျန်းမာရေးဆောင်ရှောက်မှုတွေနဲ့နေရာထိုင်ခင်းတွေနဲ့ရေပေါ်လိုအပ်နေကြောင်းပြောပါရယ်။စစ်ရှောင်နေတဲ့အတွက်အဓိကလိုအပ်ချက်ကစားနပ်ရိက္ခာဖြစ်ပြီးနောက်တစ်ခုကကျန်းမာရေးဆောင်ရှောက်မှုနေရာထိုင်ခင်းပေါ့။ခန်းမဆောင်တွေမှာစုပြီးနေရတယ်။ရေမချိုးရတာတစ်ပတ်လောက်ရှိနေတဲ့စစ်ဘေးရှောင်နေရဲ့တကွေတန်ရှင်းကြောင့်ရောဂါတွေဖြစ်ပေါ်နိုင်တဲ့စစ်ရှောင်နေနေထိုင်နိုင်ဖို့တည်တံ့တယ်ရေဆောင်လုပ်ဖို့နေရာရောပစ္စည်းကုန်ကျစရာလိုအပ်ချက်ရှိနေပါတယ်လို့ဆိုပါရယ်။ပြီးခဲ့တဲ့မန်းရောက်ခလျာကစားပြီးတော့ကရားပြည်နယ်ဒီမော့ဆိုမြို့နယ်အရှိန်ကျဘော်ရကဲမြို့နယ်မှာစစ်ကြောင်းထိုးလာတဲ့ပြင်အား200ဝန်းကျင်စစ်ကြောင်း2ကြောင်းရန်ကုန်ဘက်မှာစစ်ကြောင်း2ကြောင်းနဲ့ခရနီအမျိုးသားကာကွယ်ရေးတပ် KNDN ခရနီတပ်မတော် KE တို့ကြားတိုက်ပွဲပြင်းထန်နေတဲ့အတွက်ဒေသခံထောင်ထဲကြီးထွက်ပြေးတိမ်ရှောင်ခဲ့ပါတယ်။အဲ့ဒီလိုတိုက်ပွဲပြင်းထန်လာတဲ့အတွက်ဒေသခံအပါအဝင်စစ်ဘေးရှောင်ပြည်သူတွေဟာထက်ဆင့်တိမ်ရှောင်နေရပြီးတော့စစ်ဘေးရှောင်တချို့မှာတောတောင်တွေကိုထွက်ပြေးတိမ်ရှောင်နေကြရသလိုဒီမော့ဆိုအနောက်ဘက်ကျန်ဖလိုဆိုလိုင်းဘောဘက်ကိုရှောင်ကြသူတွေလည်းရှိကြောင်းသိရပါတယ်။နောက်ရှိချိန်မှာတော့ဒီမော့ဆိုမြို့နယ်အရှိမကျန်ကထွက်ပြေးတိမ်ရှောင်ရတဲ့ဒေသခံအပါအဝင်ထက်ဆင့်စစ်ရှောင်2000ကျော်လောက်ထိရှိနေတာဖြစ်ကြောင်းစစ်ရှောင်စကန်တွေကိုကူညီဆောင်ရှောက်ပေးနေသူတွေကပြောပါတယ်ရှင်။ဆက်လက်ပြီးတော့ပြည်တွင်းခီးသွားတွေမလာတဲ့အတွက်ရေမျိုးနယ်မှာရှိတဲ့အဲရိတ်တာလုပ်ငန်းတွေအရှုံးပေါ်နေတဲ့ဆိုတဲ့အကြောင်းအရာတွေပါမွန်ပြည်နယ်ရေမျိုးနယ်မှာခီးသွားတွေလာရောက်တာမရှိတဲ့အတွက်ဟိုတယ်မိုတယ်အဲရိတ်တာလုပ်ငန်းတွေအရှုံးပေါ်ပြီးတော့လုပ်ငန်းအများစုရပ်တည်ဖို့ခက်ခဲလာတယ်လို့ဟိုတယ်လုပ်ငန်းလုပ်ငန်းတွေကပြောပါတယ်။အရင်ကအခုလိုမြမအတာတကြံကာလနီးကပ်လာပြီဆိုရင်ခီးသွားတွေစီးပွားရေးသမားတွေကုမ္ပဏီဝန်ထမ်းတွေဝင်ရောက်မှုကြောင့်အခန်းတွေမလုံလောက်တာနဲ့ပါကြုံရတယ်လို့ဟိုတယ်မိုတယ်အဲရိတ်တာလုပ်ငန်းလုပ်ငန်းတွေကပြောပါတယ်။ကိုဗစ်ကာလကလေးကဟိုတယ်မိုတယ်အဲရိတ်တာလုပ်ငန်းတွေစီးပွားရေးကျဆင်းလာသလို2021ခုနှစ်ဖေဖော်ဝါရီလနောက်ပိုင်းဒီကနေ့အထိပါပြည်တွင်းခီးသွားတွေမသွားလာကြတဲ့အတွက်ဟိုတယ်လုပ်ငန်းတွေနှလန့်မထူနိုင်ကြသေးဘူးလို့ဟိုတယ်လုပ်ငန်းရှင်တယောက်ကပြောပါရယ်။အခုရင်းမြို့နယ်ကိုစေအုပ်ချုပ်ရေးထုတ်ပြန်ပြီးတဲ့နောက်မှာခီးသွားတွေပို့ပြီးတော့မလာကြတော့ပဲနဲ့ဈေးတွေကစားအလုံးလက်မဲ့ပြဿနာနဲ့ကြုံရပြီးတော့စောင့်ရည်နေထိခိုက်လာနေတယ်လို့ဈေးတွေတယောက်ကပြောပါရယ်။ခီးသွားတွေဟာမွန်ပြည်နယ်တွေကတကူးကြီးတပန်းဝင်ပြရတယ်။ပြည်နယ်ကမ်းခြေတွေဘက်ကိုအဓိကသွားလာလေပတ်ပြီးတော့အတာတကြံအကျိုးကာလဆိုရင်ထောင်ထဲချင်ရောက်လာကြတယ်လို့ဆိုပါရယ်ဆက်လက်ပြီးတော့စိန်ရှင်ရနာဆိုင်ကြီးမကြခင်ဖွင့်လှစ်တော်မယ့်အကြောင်းပြည်သက်တွေကိုခြားပြလိုက်တဲ့မြင့်သမီးပို့ချပြုခင်ကြောင်းကိုတင်ဆက်ပေးပါမယ်ပြုဆောင်ပို့ချပြုခင်ကတော့အပြည့်ပြင်းဆုံးတရုတ်ဆောင်ကြတဲ့နေတူကြာရဆက်ကောင်းနေပါအကောင်းဆုံးအပြည့်ပြင်းဆုံးတရုတ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပြည်သက်တွေရဲ့အားပေးမှုကိုခိုင်မာပြေဝရရှိသူဖြစ်ပါတယ်အခုတခါမှဆိုရင်တော့တရုတ်ဆောင်ပို့ချပြုခင်ကသူမရဲ့ကိုပိုင်စိန်ရွှေရနာဆိုင်ကြီးမကြခင်ဖွင့်လှစ်တော်မယ့်ကြောင်းကိုအခုလိုတင်ကောင်းပါခဲ့ပါတယ်တရုတ်ဆောင်ပို့ချပြုခင်ကတော့တို့ရဲ့ဆိုင်တွေအတွက်ခံမင်းဆောင်တော့ဆိုပြီးတော့သူမရဲ့ Facebook Story မှာပေါ်ပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့ထိုင်းမှာကုန်တင်ရင်းနဲ့ရဲကားတိုက်မိပြီးတော့ရဲရရှိသုံးဖွဲ့လွန်သွားတဲ့ဆွေအကြောင်းအရာလေးပါ။ထိုင်းနိုင်ငံချင်းရိုင်ခရိုင်မဲချန်မြို့နယ်
ချင်းရိုင်ချင်းဆန်ကလန်ပေါ်မှာမက်လ16ရက်ဒီနေ့မနက်စောပိုင်းကရဲကားနဲ့မိရိုင်နေတင်လာတဲ့ကုန်တင်ကားတစ်စီးတိုက်မိပြီးတော့ရဲရရှိသုံးဦးကွယ်လွန်သွားတယ်လို့ထိုင်းသတင်းတွေမှာဖော်ပြပါတယ်။မက်ချန်မြို့နယ်ဘိုကန်ကျေးရွာနီးမှာဒီနေ့မနက်စောပိုင်းကတိုက်မိတာဖြစ်ပြီးမိရိုင်နေတင်ဆောင်လာတဲ့ကုန်တင်ရင်ကအနည်းငယ်သာပျက်စီးသွားခဲ့ပြီးနဲ့ရဲကားကတော့လုံဝကိုပျက်စီးသွားပြီးတော့ရဲရရှိ2ယောက်နေရာတွင်ပွေချင်းပြီးကွယ်လွန်ကနောက်ထပ်တစ်ယောက်ကတော့ဆင်းရောက်ရောက်မှာကွယ်လွန်သွားတယ်လို့ထိုင်းသတင်းတွေမှာဖော်ပြပါတယ်။အဆိုပါရဲကားပေါ်မှာလိုက်ပါလာတဲ့ရဲမှုရုံးကရုသူဝခံနဲ့ရဲမှုစီရင်ကန္နာတို့ဟာအခင်းဖြစ်တဲ့နေရာမှာပွဲချင်းပြီးခေါ်လာဖြစ်ပြီးနောက်ထပ်ရဲမှုတို့ဖြစ်တဲ့ Teacher Reform Center ကတော့တရားပြင်းထန်တာကြောင့်ဆင်းရုံရောက်မှာပွဲလွန်သွားတာလို့သိရပါတယ်။ရှင်တိုင်းမှုနဲ့ပတ်သက်ပြီးတော့သင်းစိတ်ကိုထိုင်းရက်တပ်ဖွဲ့ကစစ်ဆေးနေပြီးလက်တလုံးမှာတော့ကုန်တင်ရင်နဲ့ရဲကားတိုက်နေတဲ့အတွက်ရင်ကျော်ပိတ်ဆို့မှုတွေဖြစ်ပေါ်နေတာသက်ဆိုင်ရာတာဝန်ရှိသူတွေကလည်းရှင်းနေတယ်လို့သိရပါတယ်ရှင့်။